တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်ထူလိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Tokyo High School ရဲ့ Episode 9ပဲဖြစ်ပါတယ် Episode 9ရဲ့အဆက်မှာ Mori ကသူ့ဖိုးကိုကဲဖို့သွားနေခဲ့ပြီးဒီနေ့ပြိုင်ပွဲက Mori တို့စိုးမျိုးအသင်းနဲ့ Jeju တင်းကပြန်ရမှာပဲဖြစ်တယ်အဲ့ဒါကြောင့် Mira တို့လည်း Mori ကိုလက်ရှာနေကြပြီး Daimbi ကရောက်လာက Mori ကိုမတွေ့သေးဘူးလားပွဲစတော့မယ်လို့ပြောတော့ Mira လည်း Mori တခုခုဖြစ်နေပြီထင်တယ်သူကအကြောင်းမရှိပဲမပြောက်တတ်ဘူးလို့ပြောတော့ Daimbi လည်း Dewi ကဝင်ပြိုင်ခွင့်ပိတ်ခတ်ထားရတာကြောင့် Mori ရောက်မလာရင်စိုးတင်းကထွက်ရပြီလို့ပြောလိုက်တယ်အဲ့မှာဒဲဝီလဲမိုရီကိုသူသွားရှာမယ်မီရာကိုတော့ပွဲစောကြီးမပြီးပဲချိန်ဆွဲပေးထားလို့ပြောလိုက်တယ်အဲ့နောက်ပွဲစတော့မီရာကတယောက်တည်းဖြစ်နေတာကြောင့်အခြားသူတွေကိုမမြင်နဲ့ဤဖြိုးတို့လည်းစိတ်ပူနေကြပြီဂျေဂျူအသင်းကလီမာရင်ကမီရာနဲ့ချက်ဖို့ပြင်တယ်လီမာရင်ကဟဲ့မီရာငါမင်းနဲ့ချက်စင်နေတာဆိုပြီးသူ့ရဲ့မာဆယ်တွေကိုကြွားတော့မီရာလဲလီမာရင်ကိုရိုက်ချင်စိတ်တွေများလာပြီး sorry about dewi ငါအချိန်နဲ့အများကြီးမဆွဲချင်တော့ဘူးလို့ပြောလိုက်တယ်တစ်ဖက်မှာတော့မိုရီကသူ့ဖိုးရှိတဲ့နေရာရှိရောက်သွားပြီးဖန်ခံထားရတဲ့အဖိုးကိုမြင်တော့လှုပ်ပေးဖို့ကြိုးစားပြီးမဲ့ဖိုးဟန်ဆောင်ထားတဲ့သူကရဲစရာပဲလို့ပြောလိုက်ကသူ့ကိုသူဖောက်ခွဲလိုက်တယ်အဲ့မှာဖေလောင်ဆိုတဲ့လူကမိုရီနားကိုဆောက်လာပြီးမင်းတို့ဆောက်ပေါ်တွေတိမ်မတော့ကထွက်လာမှာလို့ပြောတော့မိုရီကပြန်ထလာပြီးမင်းကဘာတူလဲလို့မေးလိုက်တယ်ဖေလောင်ကတော့တေးစရာရှိတာတေးစမ်းလို့ပြောပြီးမိုရီကိုသူ့ရဲ့ကိုပွားတွေအများကြီးနဲ့ကျုံးပေးမယ်မိုရီကကိုပွားတွေကိုပြန်တိုက်ခိုက်နေပြီးအဲ့ဒါကိုကြည့်နေတဲ့ဖေလောင်လည်းမြောက်ကိုရီးယားစစ်တပ်ကိုတယောက်တည်းနှိမ်နင်းပြီး The Six 6ရောက်ကိုလည်းအနိုင်ယူထားတဲ့ဂျင်ထဲချင်းရဲ့သွေးကမိုရီမာယောရှိရလားဆိုပြီးပြောနေခဲ့တယ်။အဲ့လိုချနေတော့ကိုပွားတွေကတက်ဖိတာကြောင့်မိုရီလည်းအခုပြုတ်ကျသွားပြီးသူတို့နဲ့ပြိုင်ပွဲမှာချရမယ့်လူတွေရဲ့အလောင်းကိုတွေ့သွားကအဲ့မှာဖေလောင်လည်းမီရာခုချနေတဲ့ကောင်တွေကဂျေဂျူအဖွဲ့ရောင်ဟန်ဆောင်ထားတဲ့သူတို့ရဲ့ North အဖွဲ့ဝင်တွေပဲလို့ပြောလိုက်တယ်။ S ကားကိုကြတော့မိုရီလည်းကိုပွားတွေကိုဖယ်ပြီးပြန်ထလာတာကြောင့်ဖေလောင်လည်းဘုံထိပြီးနာကျင်နေတဲ့မင်းကငါ့ကိုဘလို့နိုင်ယူမှာလဲလို့ပြောတော့မိုရီကအကြောရီကိုနှိပ်လိုက်ပြီးနောက်တနာရီတွင်ငါ့အတွက်နာကျင်မှုဆိုတာမရှိတော့ဘူးလို့ပြောလိုက်တယ်။တဖက်မှာတော့မိုရီကိုလိုက်ရှာနေတဲ့ဒဲဝီလည်းအင်္ဂါထဲမှာလဲကျနေတဲ့ချင်ဖန်ကွမ်ကိုမြင်ပြီးကူဖို့လုပ်ပေမဲ့သူ့နောက်ကိုကောင်မလီတယောက်ကရောက်လာခဲ့တယ်။သူမကအစမ်းပြင်းနေတော့ဒဲဝီကိုစော့ရအောင်ဆိုပြီးအသေးကျုံးနေတော့ဒဲဝီကတားလိုက်ပြီးငါမှမင်းနဲ့စော့ဖို့အချိန်မရှိဘူးလို့ပြောလိုက်ကဂျင်ဖန်ကွမ်ကိုကူတွဲသွားတယ်အဲ့မှာမာဘိုရာကအကူကအစမ်းမိုက်တာပဲလို့ပြောလိုက်ပြီးဒဲဝီကိုနန်းတာကြောင့်ဒဲဝီလည်းရှက်သွားပြီးမာဘိုရာကသွားတော့မယ်လို့ပြောကကံပိုးလို့တော့ဂျက်ခဲကရောက်လာခဲ့တယ်။အဲ့မှာဂျက်ခဲကဒဲဝီကိုမင်းကနေရာတကဝင်ပါတယ်လို့ပြောပြီးမာဘိုရာကိုခေါ်ကထွက်သွားခဲ့တယ်။ပြန်ပွဲမှာတော့မီရာကလီမာရင်ကိုဓာတ်နဲ့လိုက်ခုန်နေခဲ့ပေမဲ့လီမာရင်ရဲ့ကိုမလိန်ထားတဲ့ချောစီတွေကြောင့်ထိရောက်မှုမရှိခဲ့ဘူး။အဲ့ဒါကြောင့်မီရာကလီမာရင်ကိုလဲချပြီးအကွက်ကျွေးဖို့လို့တော့လီမာရင်ကဖျက်လိုက်ပြီးမီရာကိုပြန်ချုပ်ကာကင်ပေါက်တော့မီရာလည်းဘိုက်ကိုဓာတ်နဲ့ထိုးပြီးပြန်ကန်ထွက်တယ်။အဲနောက်လီမာရင်ကသူ့ဖွဲ့ကပေးလိုက်တဲ့ဓာတ်နဲ့မီရာကိုဆက်ချနေခဲ့ပြီးသူကင်ထားတဲ့ဓာတ်ကမီရာရဲ့လျောင်ထားဆိုတာကိုပြောပြကဒီလောက်ချကြီးသုံးပြီးကို့ဓာတ်အစွမ်းကဘာလဲဆိုတာကိုမသိတဲ့မီရာကိုလှောင်နေရင်မီရာကိုဓာတ်နဲ့လိုက်ခုန်နေခဲ့တယ်။မီရာကရှောင်းကသူ့ရဲ့ကွက်တွေကိုသုံးပြီးလီမာရင်ကိုကန်လိုက်တယ်။အဲနောက်မှာလီမာရင်ကိုနောက်တစ်ကွက်ထပ်ကျွေးလိုက်ပြီးတွန်းလိုက်ကလှင်ထွက်လာတဲ့ဓာတ်ကိုဖမ်းယူလိုက်ပေမဲ့ဓာတ်ကလီမာရင်စီကိုပဲပြန်ရောက်သွားတယ်။လီမာရင်ကဓာတ်ကိုပိုင်ရှင်ဖြစ်သတ်မှတ်ခံထားတဲ့သူတွေကပဲသုံးလို့ရတယ်လို့ပြောလိုက်တယ်။အဲ့နောက်လီမာရင်ကမီရာကိုချနေရင်ငါတို့ဖွဲ့ကနင်ဒီတာအစွမ်းကိုသုံးနိုင်လိမ့်မယ်လို့ထင်ထားတာ။နင်ကစောက်သုံးမကြဘူးလို့ပြောရင်ဓာတ်နဲ့ထိုးကမီရာကိုအလဲထိုးပေးမယ်။မီရာကတော့ဓာတ်ကငါဓာတ်လို့ပြောနေခဲ့တယ်။အဲ့မှာလီမာရင်ကမီရာကိုစပင်ဆွဲရင်ပါးရိုက်နေခဲ့ကတစ်ချက်ထိုးလိုက်ပြီးအရှုံးပေးဖို့ပြောတော့မီရာကညှဉ်းဆန်တာကြောင့်လီမာရင်ကမိုရီကိုစောက်မနေနဲ့လာမှာမဟုတ်တော့ဘူးလို့ပြောလိုက်တယ်။ဒီနေရာကိုမိုရီအချိန်မီရောက်လာမယ်ဆိုတာကိုငါယုံကြည်တယ်လို့ပြောလိုက်ပြီးလီမာရင်ကိုအကွက်တွေကြီးကစလိုက်ထိုးနေတော့လီမာရင်ကမီရာကိုဓာတ်နဲ့ပြန်ခုတ်ပြီးကန့်လိုက်တယ်။အဲ့ဒါကြောင့်မီရာလည်းလွန့်ထွက်သွားခဲ့ပြီးအဲ့ချိန်မှာအတန်တစ်ခုကမီရာကိုဘာလို့ဒီလောက်ကြိုးစားနေတာလဲလို့မေးလိုက်တယ်။မီရာလည်းမိုရီနဲ့ဒဲဝီကိုပြီးလိုက်ပြီးသူတို့ထပ်ပို့တာတဲ့လူဖြစ်ချင်တယ်လို့ပြောတော့မီရာရဲ့ကူပွားကပေါ်လာကလက်ကမ်းပေးလိုက်ပြီးမီရာကိုတလောကလုံးမှာပြိုင်မကင်းတဲ့လူဖြစ်အောင်လုပ်ဖို့ပြောလိုက်တယ်။မီရာလည်းလက်ကိုကင်လိုက်တော့သူ့ရဲ့ကောင်းလူပုကိုမြင်လိုက်ရပြီးဓာတ်ကလည်းသူ့လက်ထက်ကိုပြင်ရောက်လာခဲ့ကသူမရဲ့ခြားရော့အစွမ်းအဖြစ်လူပုကိုတုံးလို့ရသွားခဲ့တယ်။လီမာရင်နဲ့သူ့ရဲ့ခြားရောက်အစွမ်းခရကန်နဲ့မီရာကိုချပေးမယ်မီရာကခရကန်ရဲ့လက်တွေကိုရှောင်ကလီဘော်ခုံရင်သူ့ရဲ့ကွက်တွေကိုတုံးကပြိုင်ပွဲကိုဆုံးသက်လိုက်တယ်အဲ့ဒါကြောင့်တိုင်းလဲမီရာကိုနိုင်ချောင်းကျင်ညာလိုက်ပြီးမီရာလည်းပင်ပန်းလို့လဲကျသွားတဲ့အချိန်မှာမိုရီကမီရာကိုဖမ်းလိုက်တယ်အဲ့နောက်ဒုတိယပွဲမှာနန်ဟမ်ဆန်နဲ့မိုရီကချရမှာဖြစ်ပြီးဒဲဗီလည်းမီရာကိုသူနာပြုတ်တွေစီကိုတဲသွားကနင်ခြားရောက်အစွမ်းကိုတုံးလို့ရပြီလားလို့မေးလိုက်တယ်မီရာကတော့သူမသိချင်မသိသေးကြောင်းနဲ့မိုရီကဘလို့ဖြစ်တာလဲလို့မေးတော့ဒဲဗီလည်းသူမသိကြောင်းနဲ့ဒေါသထွက်နေတဲ့မိုရီကိုပထမဆုံးမြင်ဘူးတာပဲလို့ပြောလိုက်တယ်နော့စ်အဖွဲ့ကကောင်ကဖေလောင်ပါဖြစ်သွားတာလဲမေးပေမဲ့မိုရီကပြန်မဖြေပဲစိုက်ကြည့်နေပြီးသူ့ကွက်တွေကိုတုံးတော့မိုရီကရှောင်းကအနားကိုကတ်သွားပြီးဖေလောင်ကိုကန်ခဲ့တဲ့အတိုင်းကန်ပြကနော့စ်ကကောင်လည်းခံနေရပြီးမိုရီကအဆုံးသတ်အနေနဲ့သူ့ရဲ့နဂါးပြကန်ချက်ကိုတုံးလိုက်တယ်ဒါပေမဲ့အဲကောင်ကမလဲသေးတာကြောင့်မိုရီလည်းသူ့ရဲ့နဂါးပြကန်ချက်ကိုအဆင့်ထက်မြင့်ကတိမ်ဘက်ကိုဆုံးသက်လိုက်ပြီးအဲ့ဒါကိုကြည့်နေတဲ့ The Six ကလည်းကြားရဲ့မိကကြားပဲလို့ပြောနေခဲ့တယ်အစုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်